อมยูราลุ่มยาวีพอชอโปอมยูราลุ่มยาวีตั้มตอพีเอ็นเอรูพีเอ็นเอรีกาตัวทั้งจงเนมีเทมาดันดูยิ่งยาวีสเนเนอคงก้าวขันเดลูอพวตาวันชิดูเรียบยอบาร์เรดีอาจารย์กูรอมาอามียาเต็นส์ไปทับาร์เรPNLO ထိန်းချုပ်နယ်မြေဖြစ်တဲ့စီဆိုင်မြို့နယ်တဲကရွာရီနဲ့မောင်မယ်မြို့နယ်ဂရုကြီးဒေသတို့မှာကားရှိတဲ့အိမ်တွေကိုဒီဇင်ဘာလနောက်ဆုံးအပတ်ကစပြီးအခွန်ကောက်ခံနေတာဖြစ်တယ်လို့ဆိုပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ PNLO ရဲ့ပြောရေးဆိုခွင့်ရှိသူဘုံမူကြီးခွန်အာနာယကအခုလိုမျိုးပြောပါတယ်ပေါ့လားတော့အကုန်ပေါ့တာပဲဥမာကားတွေပါလေရှင်ကျွန်တော်တို့ဥက္ကဋ္ဌကိုယ်တိုင်ကထပြီးတော့ကားခွင်ဆောင်ရတယ်ကျွန်တော်ကလည်းဒေသန္တရဌာနကြီးမှုအနေနဲ့ကျွန်တော်ကားဒီမှာတုံးပေးနေတဲ့ကားနဲ့ချီတုံးချီရှိတယ်ကျွန်တော်ကတော့ကျွန်တော်တို့ဆောင်ရတယ်ကျွန်တော်ကအတူတူပဲကျွန်တော်တို့အထက်ထည့်တွင်းမှုနဲ့မလွတ်ဘူးအကုန်လုံးကအကုန်ဆောင်ရတယ်ရှင်းဆောင်တဲ့ကားကြီးကယုံကကားလဲပေးပြီးဆောင်ရတယ်ပဲကျွန်တော်တို့လည်းအကုန်လုံးပေးဆောင်တာပဲဒါကျွန်တော်တို့အမျိုးသားကြီးအတွက်ရန်ပုံရှိအောင်ရည်တည်နိုင်အောင်ကျွန်တော်တို့ကကားခွင်ထောက်တာဖြစ်တယ်လေခွန်နှုံထားတွေကတော့ကားကြီးတစ်စီးကိုကျက်နှစ်သိန်းနဲ့အင်စီးကားထော်လာကြီးသုံးဘိန်းစတဲ့ရင်တွေကိုတော့အမျိုးအစားအလိုက်ကျက်သသိန်းကနေသသိန်းခွဲအထိကောက်ခံနေတာလို့ဆိုပါတယ်အခုအခွန်ကောက်ခံမှုထဲမှာဆိုင်ကယ်တွေတော့မပါသေးဘူးလို့လည်းပြောပါတယ်ဒါ့အပြင်အခွန်ငွေတွေကိုတော့တစ်လုံးနဲ့တစ်ခါတည်းဆောင်ရမှာဖြစ်ပြီးငွေကြေးမပြေလည်တဲ့သူတွေအတွက်အရစ်ကျခွဲဆောင်တာနဲ့ကင်းလွတ်ခွင့်ဆိုတာမျိုးတွေမရှိသေးဘူးလို့ဗိုလ်မှူးကြီးခွန်အာနာယကဆက်ပြောပါတယ်ရှိပါတယ်ကျွန်တော်တို့ပြန်လည်းထောက်ပံ့ပေးတာ၊ကူညီပေးတာလို့ဒါတော့အဲ့လိုမျိုးအများအားဖြင့်ပေါ့။ဥပမာချက်ချောင်းလို့ကျွန်တော်တို့ထောက်ပံ့တယ်လို့တချို့ကလည်းကြီးဝဲပါမပြည့်မစုံတဲ့လူတွေမကြာခဏကျွန်တော်တို့သွားပြီးတော့ထောက်ပံ့ပေးတာလို့အဲ့လိုမျိုးရှိတာပဲလေ။ PNLO ထိန်းချုပ်နယ်မြေအတွင်းမှာမူရစီဝါနဲ့လောင်းကစားဝိုင်းတွေခွင့်ပြုထားတာမျိုးမရှိတာကြောင့်အခွန်အခအနေနဲ့ပြည်သူတွေကိုပဲအားကိုးနေရပြီးရဲဘော်တွေအနေနဲ့လည်းရက်တီရေးအတွက်စိုက်ပျိုးရေးမွေးမြူရေးလုပ်ငန်းတွေကိုပဲလုပ်ကင်နေကြရတယ်လို့ဆိုပါရယ်အရင်ကတည်းကအခွန်နှုံးထားတွေကို6လတကြိမ်နှစ်စဉ်ကောက်ခံခဲ့ကြပြီးမဲ့ဆက်အာနာသိမ့်ပြတဲ့နောက်ပိုင်းပြည်သူလူထုရဲ့ကြက်တဲလာမှုတွေကြောင့် PNLO က2နှစ်ကျော်အကြာဆိုင်းငံ့ပေးထားခဲ့တာဖြစ်တယ်လို့တာဝန်ရှိသူတွေကပြောကြပါရယ်ရှင်